အားလုံးပဲမင်္ဂလာပါ J-Star Japanese Language and Training Center page ကနေပြီးတော့ကြိုဆိုပါရစေ။ဒီနေ့ဗီဒီယိုလေးမှာတော့ JLPT Form တင်နည်းနဲ့ပတ်သက်ပြီးတော့ရှင်းပြပေးသွားမှာဖြစ်ပါတယ်။အရင်ဆုံး Form မဖြစ်ခင်မှာတော့ကြိုတင်ပြင်ဆင်ထားရမယ့်အချက်တွေကတော့ဒီပထမဆုံးတစ်ချက်အနေနဲ့မာဂျာကနေပြီးတော့ page မာဂျာကနေပို့ထားတဲ့ link နဲ့မှာသွားပြီးတော့ JLPT Form ကို PDF file လေးကို download ဆွဲထားပေးရမယ်။ဒုတိယချက်နေရာကြတော့မိမိရဲ့မှတ်ပုံနဲ့သို့မဟုတ် license သို့မဟုတ်ကျောင်းသားကတ်တွေကိုစာမျက်နှာတစ်မျက်နှာထဲမှာအပေါ်အောက် scan ဖတ်ထားပေးရမယ်။ scan ဖတ်ပြီးတဲ့အခါမှာ file name ကိုတော့ကိုယ့်ရဲ့နာမည်ပြီးရင် text လေးခံပြီးတော့ ID ဆိုပြီးတော့ file name လေးပေးထားပေးရမယ်။ဥပမာအနေနဲ့ဒီမှာဆိုရင်ငိမ့်စု -id ဆိုပြီးတော့ပေးထားတယ်။တတိယချက်အနေနဲ့ကတော့မိမိရဲ့ဓာတ်ပုံကို3-4 cm scan ဖတ်ပြီးတော့ JPEG file နဲ့စေထားပေးရမယ်။ file name မှာလည်းတူတူပဲငိမ့်စုဆိုပြီးတော့ပိုတိုဆိုပြီးတော့နာမည်လေးပေးထားတယ်ကိုယ့်ရဲ့နာမည်ရဲ့ dash ခံမယ်ပြီးတော့ပိုတိုဆိုပြီးတော့နာမည်လေး file name လေးပေးထားပေးရမယ်နောက်တစ်ခုကကြတော့ site ထဲဖို့အတွက်ကိုတော့ဒီ PDF ထဲမှာပဲတခါတည်း site ထဲလို့ရတဲ့နည်းလမ်းလေးကိုပဲပြောပြပေးသွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင် form ကိုစပြီးတော့ဖြည့်ကြည့်ရအောင်ဒါဆိုရင်ဒီ form လေးကိုဖွင့်လိုက်မယ်နော်form ကိုစပြီးတော့ဖြည့်တော့မယ်ဆိုလို့ရှိရင်တော့ဒီ form မှာစာမျက်နှာဘယ်နှရွက်ရှိမလဲဆိုတော့စာမျက်နှာ5မျက်နှာရှိတယ်ဒီစာမျက်နှာ5မျက်နှာမှာ form လေးတွေကိုဖြည့်သွားပေးမှာဖြစ်တယ်ပထမဆုံးစာမျက်နှာရဲ့နံပါတ်1အကွက်မှာရှိတဲ့ဒီ test level ဆိုတဲ့နေရာမှာတော့ဘာကိုရွေးပေးရမလဲဆိုရင်မိမိဖြည့်ဆိုလိုတဲ့ level ကိုရွေးပေးရမယ်ကိုက level 4ကိုဖြည့်မယ်ဆိုရင်တော့4ကိုရွေးပေးရမယ်ဒုတိယနံပါတ်2 column မှာကျတော့ဘာဖြည့်ရမလဲဆိုရင် text site ကိုထည့်ပေးရမယ် text site ဒီကိုဒီရန်ကုန်မှာဖြည့်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ရန်ကုန်လို့ထည့်ပေးရမယ်ကိုကမန္တလေးမှာဖြည့်မယ်ဆိုလို့ရှိရင်တော့မန္တလေးလို့ထည့်ပေးရမယ်အခုကရန်ကုန်မှာဖြည့်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ရန်ကုန်လို့ပဲထည့်ပေးရမယ်နောက်တစ်ခုနံပါတ်3ကကျတော့မိမိရဲ့နာမည်ပေါ့နော်မိမိရဲ့နာမည်ကိုရေးတဲ့အခါမှာအားလုံးကိုစာလုံးပေါင်းအကြီးနဲ့ရေးမယ်မိမိရဲ့နာမည်တစုပြီးသွားရင်တော့ space တစ်ခါချပေးရမယ်နောက်တစ်ခုကနံပါတ်4မှာတော့ဒီကြားမှာရွေးပေးရမယ်ဒီမိန်းကလေးဆိုလို့ရှိရင်တော့ဒီမှာ female ရွေးမယ်ယောက်ျားလေးဆိုရင်တော့ဒီဘက်က male ကိုရွေးမယ်ပြီးတော့နံပါတ်5ထည့်ပေးရမှာကြတော့မွေးနေ့သက်ကလေးကိုယ့်ရဲ့မွေးနေ့သက်ကလေးကိုမှန်ကန်စွာရွေးပြီးတော့ထည့်ပေးရမယ်ကဲမွေးနေ့သက်ကလေးထည့်လို့ပြီးသွားရင်တော့နံပါတ်6အနေနဲ့ကတော့ password ကကြတော့စာမွေးဖြည့်ဆိုပြီးတဲ့အခါမှာအောင်စင်းကြည့်တဲ့အခါမှာကိုယ့်ရဲ့ခုံနံပါတ်နဲ့ password နဲ့ကြည့်ရမှာဖြစ်တဲ့ကြောင့်လို့ဒီ password ကိုမိမိမှတ်မိမဲ့ password ပေးထားပြီးတော့ဒီ password လေးကိုမှတ်ထားပေးရမယ်နောက်တစ်ခုကနံပါတ်9ကကြတော့မိခင်ဘာသာစကားဖြစ်တဲ့မြန်မာနိုင်ငံရဲ့ဘာသာစကားကောက်က105ပြီးတော့ရင်နံပါတ်8ကကြတော့လိပ်စာထည့်ပေးရမယ်ဒီမှာကတော့ J-Star ကျောင်းသားတွေအတွက်တော့ဒီမှာဥပမာအနေနဲ့ဒီJ-Star ရဲ့သင်တန်းကျောင်းရဲ့လိပ်စာလေးကိုပဲထည့်ထားပေးတယ်မှန်214မြေဆောင်1 14မြေဆောင်2ရပ်ကွက်စီဝဆိုလန်တောင်ကလန်တောင်ရှိရှမ်းကုန်နိုင်ငံကမြန်မာပြီးရင် postal code ကတော့ဒီမိမိရဲ့တောင်ကလာရဲ့ postal code က11091တယ်လီဖုန်းနံပါတ်ကကြတော့ကိုယ့်ရဲ့ဖုန်းနံပါတ်ကိုထည့်မယ်နောက်တစ်ခုက email မှာလည်းအဲ့တိုင်းပဲကိုယ့်ရဲ့ email နာမည်ကိုထည့်မယ် email address ကိုထည့်မယ်ဒါတွေဖြစ်ပြီးသွားရင်ဆိုရင်တော့နောက်တစ်ခုကကြတော့နံပါတ်9နေရာကြတော့ဒီဂျပန်စာကိုလေ့လာခဲ့တဲ့နေရာရဲ့နာမည်အဲဆိုရင်ဒီမှာ J-Star Japanese Language and Training Center ဆိုပြီးတော့ထည့်ပေးမယ်ပြီးတော့ရင်နောက်တစ်ခုနံပါတ်10ကကြတော့ဒီဂျပန်စာကိုလေ့လာခဲ့တဲ့နေရာပေါ့နော်ဘယ်နေရာမှာလေ့လာခဲ့လဲဆိုတော့1ကနေ6ထိပေါ့နော်အမျိုးမျိုးရှိရပေါ့နော်ဒီမူလာတန်းမှာဒီမူလာတန်းကျောင်းမှာလေ့လာတာလားအလယ်တန်းကျောင်းမှာလေ့လာတာလားတက္ကသိုလ်လားဘွဲ့လွန်လားပေါ့နော်ဒီမှာလေ့လာခဲ့လားဆိုပြီးတော့ရေးပေးရတယ်ပေါ့နော်ဒါပေမဲ့အခုဒီမှာဘယ်မှာရွေးမလဲဆိုရင်နံပါတ်5ကိုပဲရွေးရမယ်အားလုံးကကြတော့ဒီအပြင်စာ language တောင်းတွေမှာသင်ကြားတာဖြစ်တဲ့အတွက်ကြောင့်မလို့အပြင်မှာသင်ကြားခဲ့တယ်ဆိုတဲ့5ကိုရွေးမယ်
နောက်တစ်ခုနံပါတ်7ကကြတော့ဒီဂျပန်စာမေးပွဲကိုဖြေရတဲ့အကြောင်းရင်းပေါ့နော်အကြောင်းရင်းတွေမျိုးမျိုးရှိတယ်အလုပ်အတွက်ဖြေတာလားကျောင်းဝင်ခွင့်အတွက်ဖြေတာလားတက္ကသိုလ်တက်ဖို့အတွက်ဖြေတာလားပေါ့နော်ဒါမှမဟုတ်ကိုယ့်ရဲ့အရေးအခြေကိုသိချင်လို့ဖြေတာလားပေါ့နော်ဒီနေရာမှာလေနံပါတ်5ကိုရွေးလိုက်မယ်နောက်တစ်ခုကနံပါတ်7နံပါတ်7ကကြတော့ကိုယ့်ရဲ့အလုပ်အကိုင်ပေါ့နော်တက္ကသိုလ်ကျောင်းသားလားမူလတန်းကျောင်းသားလားအလယ်တန်းကျောင်းသားလားအထက်တန်းကျောင်းသားလားပေါ့နော်ဒါတွေကိုရွေးလို့ရတယ်အဲ့လိုမှမဟုတ်ဘူးအခြားသောဟာဆိုလို့ရှိရင်လည်းရွေးပေးလို့ရတယ်အဲ့တော့ဒီမှာနံပါတ်4ကိုရွေးလိုက်မယ်ပေါ့နော်ဒါအပြင်ပုဂ္ဂလိကပေါ့အပြင်လူတွေပေါ့နော်နောက်တစ်ခုကနံပါတ်73နံပါတ်73အကွက်ကတော့ရွေးပေးစရာမလိုဘူးတကယ်လို့နံပါတ်7အကွက်မှာနံပါတ်5ဆိုတဲ့အကြောင်းအရာကိုရွေးပေးရင်တော့ဒီဘက်မှာရွေးစရာလိုတယ်အခုဒီမှာနံပါတ်5ကိုမရွေးခဲ့တဲ့အတွက်ကြောင့်မလို့နံပါတ်73အကွက်ကတော့ဖြည့်စရာမလိုတော့ဘူးနောက်တစ်ခုကကြတော့နံပါတ်14ကကြတော့ဒီဂျပန်စာကိုပေါ့နော်ဒီဂျပန်စာကိုနဲ့ပတ်သက်ပြီးတော့ဘာတွေနဲ့ထိတွေ့နေလဲပေါ့နော်ဒီ anime တွေကြည့်နေတာလားရုပ်ရှင်ကြည့်နေတာလားစကားပြောဒီဖတ်စာအုပ်နဲ့ထိတွေ့မှုရှိတာလားပေါ့နော်ကိုယ်နဲ့ထိတွေ့မှုရှိတဲ့ဟာတွေကိုရွေးပေးအောင်ပါပဲเนาะအဲ့တော့ဒီမှာ1 3 5ကိုရွေးလိုက်မယ်เนาะနောက်တစ်ခုကကြတော့ဒီမှာလဲနောက်တစ်ခုကကြတော့နံပါတ်15 16 19 18 19 20ဒါတွေကကြတော့ဒီစကားပြောတာကိုဒီဆီယာမနဲ့ပြောတာလားတငယ်ချင်းနဲ့ပြောတာလားဒီစကားပြောတာရဲ့နားထောင်တာရဲ့စာဖတ်တာရဲ့စာရေးတာရဲ့ပေါ့နော်ဒီလိုဟာလေးတွေအတွက်ဆိုလို့ရှိရင်တော့ဒီမှာပထမဆုံးဒီမှာတော့အများဆုံးကဆီယာမနဲ့ပဲထိတွေ့တာများတာဖြစ်တဲ့အတွက်ကြောင့်မလို့ဒီတိုင်းလေးပဲရွေးလိုက်မယ်နောက်တစ်ခုကကြတော့ဒီ21ဒီနောက်ပိုင်းကနေကြတော့ဒီဂျပန်စာကိုဖြည့်ဘူးတယ်ပေါ့နော် JLPT ကိုဖြည့်ဘူးလားပေါ့နော်ဒီ N1 level N2 N3 ပေါ့နော်ဒီဘက် level ကိုဖြည့်ဘူးလဲကိုဖြည့်ဘူးရင်ဖြည့်ဘူးတဲ့ level ကိုရွေးမယ်ပြီးရင်အောင်လားကြလားပေါ့နော်ပြီးတော့ရင်ဘယ်နှကြိမ်ဖြည့်ဘူးလဲဆိုတော့ဒါတွေကဖြည့်လို့ရတယ်နော်အဲ့ဒါဆိုလို့ရှိရင်ဒီအထိပြီးသွားပြီဆိုလို့ရှိရင်နောက်တစ်ခုကဒီမှာ date ရှိမယ် size ရှိမယ်เนาะဒါကတော့နောက်ဆုံးမှထည့်မယ်เนาะအဲ့ဆိုရင်အောက်မှာထပ်ပြီးတော့ဖြည့်ပေးရမှာကကြတော့ကိုယ့်ရဲ့နာမည်ပြန်ဖြည့်ပေးရမယ်ပေါ့เนาะဒါဆိုလို့ရှိရင်ဒီ main ကလေးဆိုလို့ရှိရင် miss ကိုရေးမယ်အပေါ်ကယောက်ျားလေးဆိုအပေါ်ရေးမယ်เนาะအခုဒီမှာအပေါ်ကဖြည့်ခဲ့တဲ့အတိုင်းပဲကိုယ့်ရဲ့နာမည်ကိုပြန်ဖြည့်မယ်ဆိုပြီးတော့ရင်နောက်တစ်ခုကလိပ်စာကလည်းပဲအပေါ်မှာဖြည့်ခဲ့တဲ့အတိုင်းပဲပြန်ဖြည့်ပေးမယ်114မြင့်114မြင့်ဆောင်114မြင့်ဆောင်နဲ့ဖြတ်ပြီးပါစီဝဆိုးလည်းနော်တောင်းရှက်ရန်ကုန်တိပဲထည့်မယ်နော်ပြီးတော့ရင်အောက်ကကြတော့ခုနကဖြည့်ခဲ့တဲ့တောင်းကလာရဲ့ postal code ဖြစ်တဲ့11091ဒီဘက်ကတော့မြန်မာအောက်မှာလည်းခုနကထည့်ခဲ့တဲ့ကိုယ့်ရဲ့ဖုန်းနံပါတ်ကိုပြန်ထည့်မယ်ဒါကိုပြန်ထည့်မယ်ပေါ့နော်ဒီထိပြန်ထည့်ပြီးသွားလို့ဆိုလို့ရှိရင်တော့ဒီထိပြီးသွားပြီဆိုလို့ရှိရင်တော့အနောက်မှာကြည့်တဲ့ font တွေကိုလည်းလိုက်ပြီးတော့စစ်ပေးရမယ်အပေါ်ကဒီ sheet တရုပ်ကိုရိုက်လိုက်တာနဲ့အောက်က font တွေအကုန်လုံးမှာလည်းဖြည့်ပြီးသားဖြစ်တာဖြစ်တဲ့အတွက်ကြောင့်မို့လို့ကိုအပေါ်မှာဖြည့်လိုက်တဲ့ data တွေကအောက်ကစာမျက်နှာ၄ခုလုံးမှာမှန်ဆိုတာကိုတစ်ချက်ပြန်ပြီးတော့စစ်ပေးရမယ်အကယ်အားလုံးလည်းမှန်သွားပြီတစ်ချက်ပြန်စစ်ပြီးသွားလို့မှန်ကန်သွားပြီဆိုလို့ရှိရင်တော့ပို fountain မဲ့ date ပေါ့နော် fountain မဲ့ date ကိုဖြည့်မယ်ပေါ့နော်ဒီခုနကပြခဲ့တဲ့ဒီ date ကိုဖြည့်မယ်ပေါ့နော် date ကိုဖြည့်တဲ့အခါမှာဒီဘက်မှာရှိတဲ့ sign ဆိုတဲ့နေရာလေးကိုသွားမယ်ဒီနေရာလေးကိုသွားပြီးရင်ဒီမှာ add test ဆိုတာရှိတယ် test ကိုရွေးလိုက်မယ် test မှာဒီ test ကိုနှိပ်လိုက်မယ်ပြီးရင်ကိုထည့်ခြင်းတဲ့နေရာနာမှာဒီ cursor လေးကိုချလိုက်မယ်ပြီးရင် date ကိုဖြည့်မယ်2022 and4 level က26ရက်နေ့မှာ fountain ရမှာဖြစ်တဲ့အတွက်ကြောင့်26ရက်နေ့တိတ်နဲ့ရေးထားမယ်ဒီတိုင်းပဲအောက်ကတစ်ကနေအောက်ကစာမျက်နှာတွေမှာလည်းပဲဒီတိုင်းပဲလိုက်ပြီးတော့ဖြည့်ပေးရမယ်2022လပိုင်း26နော်အောက်ကစာမျက်နှာ3ခုစလုံးမှာဒီတိုင်းလိုက်ဖြည့်ပေးရမယ်ကို fountain မဲ့ date ကိုဖြည့်ပေးရမယ်2022လပိုင်း26ဒါဖြည့်လို့ပြီးသွားပြီဆိုလို့ရှိရင်တော့နောက်တစ်ခုက sign ကိုထည့်မယ်ပေါ့နော်ဒီမှာကျတော့လက်မှတ်ကိုလွယ်လွယ်ကူကူပဲဒီတိုင်းထည့်ရတဲ့ပုံစံအတိုင်းပဲထည့်ပေးမယ်ဒီမှာ plate signature ဆိုတာလေးရှိတယ်ဒီ plate signature လေးကိုယူလိုက်မယ်ဒီမှာ plate signature လေးရှိတယ် signature လေးကိုယူတဲ့အခါမှာဒီမှာဒီကိုယ့်ရဲ့နာမည်ကိုရေးလိုက်မယ်ပေါ့နော်ကိုလက်မှတ်ထိုးခြင်းနဲ့နာမည်ပေါ့ငိမ့်လို့ထိုးခြင်းတော့ငိမ့်လို့ရေးလိုက်ပေါ့နော်စုလို့ထိုးခြင်းတော့စုလို့ရေးလိုက်ပေါ့ဒီမှာဒီလိုလေးယူလိုက်မယ်နော်ဒါလေးကို absent လုပ်လိုက်မယ် absent လုပ်ပြီးသွားရင်ဒီ
အဲ့တော့ဒီလက်မှတ်လေးကိုဒီ signature နားမှာပို့လိုက်ပြီနော်အဲ့ဆိုရင်တစ်ခုအတွက်လက်မှတ်ထိုးပြီးပြီနောက်ထပ်တစ်ခုအတွက်လက်မှတ်ထပ်ထည့်မယ်နောက်တစ်မျက်နှာမှာတိုင်းမယ်လေ signature please signature လေးကိုယူမယ်ဒီလက်မှတ်နေရာမှာထည့်မယ်ပြီးတော့ရင် please signature ကိုယူမယ်ဒီလက်မှတ်နေရာမှာပြန်ထည့်ပေါ့နော်ဒါဆိုလို့ရှိရင်တော့ form ဖြည့်လို့ပြီးပါပြီပေါ့နော်ဒီ form ဖြည့်လို့ပြီးသွားပြီဆိုလို့ရှိရင်တော့ဒီ file လေးကို save လိုက်မယ်ပေါ့နော် file လေးကို save မယ်ဒီ file ကို save တဲ့အခါမှာလည်းကိုယ့်ရဲ့နာမည်ပေါ့နော်ကိုယ့်ရဲ့နာမည်ပြီးရင်နောက်မှာ dash လေးခံမယ် form လို့ရေးပေးရမယ် form ဖြစ်တဲ့ကြောင့်လို့ form လို့ရေးပေးပြီးတော့ save ပေးမယ်ဒါဆိုရင်တော့အားလုံးဖြည့်လို့ပြီးပါပြီเนาะ form ဖြည့်လို့ပြီးဆုံးသွားပါပြီform ဖြည့်ပြီးသွားပြီဆိုလို့ရှိရင်တော့ form တင်ရမယ့်ပုံစံနည်းလမ်းလေးကိုပြောပြပေးပါမယ်။ဒါကတော့သူတို့ရဲ့ page မှာတင်ထားပေးတဲ့အတိုင်းပဲပေါ့နော်။ Marcha page မှာတင်ထားတဲ့ပုံစံလေးကိုပြန်ပြီးတော့ပြောပြပေးမယ်။ form တင်မဲ့နေ့မှာဆိုလို့ရှိရင်တော့ဒီ Marcha page မှာချပေးတဲ့ link တွေကိုဝင်လိုက်မယ်ဆိုရင်တော့ဒီလိုပုံစံလေးတိုင်းပေါ်လာမယ်။ဒီမှာနော်2022 exam အတွက်ဒီform တင်လက်ခံတယ်ပေါ့နော်။အဲ့တော့ပထမဆုံး step အနေနဲ့ဘာလုပ်ရမလဲဆိုရင်ဖြည့်ဆိုရတဲ့သူရဲ့ email ကိုဖြည့်ပေးရမှာပဲเนาะဒီ email ဆိုတဲ့နေရာမှာကိုသုံးမဲ့ email address နံပါတ်ကိုဖြည့်ပေးရမယ်ဒီ email address ကိုဖြည့်ပြီးရင်တော့ next ကိုနှိပ်ပါမယ်ပြီးရင်တော့ step 2ကတော့ကိုဖြည့်ဆိုမဲ့ level ကိုရွေးမယ်နောက်တစ်ခုက test site ကိုဖြည့်ဆိုမဲ့နေရာပေါ့နော်ရန်ကုန်ဆိုရန်ကုန်မန္တလေးဆိုမန္တလေးရွေးပေးရပါမယ်ဒါပြီးရင်တော့ next ထပ်လုပ်ပါမယ်နောက် step 3မှာတော့ကိုယ့်ရဲ့အချက်လက်တွေဖြည့်ဆွဲရမယ်ကိုယ့်ရဲ့နာမည်ကိုဖြည့်မယ်နာမည်ကိုအင်္ဂလိပ်လိုစလုံးကြီးနဲ့ပဲဖြည့်မယ်ပြီးရင်နောက်တစ်ခုကိုယ့်ရဲ့မွေးတက်ဂရိတ်ဖြည့်မယ်ပြီးရင်ကို male female ရွေးချယ်မယ်ပြီးရင်ဖုန်းနံပါတ်ထည့်ပေးရမယ်နောက်တစ်ခုအနေနဲ့ကတော့ Viber ဖုန်းနံပါတ်ထည့်ပေးရမယ်ပေါ့နော်သူကဖုန်းနံပါတ်ရဲ့ Viber သုံးပြတဲ့ဖုန်းနံပါတ်ရဲ့နှစ်ခုထည့်ပေးရမှာပေါ့နော်အဲ့တော့ဒါတွေပြီးသွားလို့ရှိရင်ဖြည့်ဆွက်ပြီးရင်တော့မှန်ကန်ဖြည့်ဆွက်ပြီးရင်တော့ next ကိုထပ်ပြီးတော့နှိပ်ပေးရမယ်နောက်တစ်ခုကကြတော့ step 4ကိုရောက်သွားတဲ့အခါမှာကိုတွဲပြီးတော့ပို့ရမယ့် file တွေပေါ့နော်ခုနကပြင်ဆင်ထားတဲ့ကိုယ့်ရဲ့ application form PDF ကိုဒီမှာ attach တွဲမယ်နောက်တစ်ခုကကိုယ့်ရဲ့ ID card ပေါ့နော်ကိုယ့်ရဲ့ဒီမှတ်ပုံတင်သို့မဟုတ်ဒီ license သို့မဟုတ်ကျောင်းသားကတ်ဒါကိုဒီမှာ attach တွဲမယ်ပြီးရင်တော့နောက်တစ်ခုကကိုယ့်ရဲ့ photo ကိုဒီမှာ attach တွဲမယ် attach တွဲပြီးရင်တော့ next ကိုထပ်ပြီးတော့နှိပ်လိုက်မယ်next ကိုထပ်ပြီးတော့နှိပ်မယ်ဆိုရင်တော့နောက်ဆုံးအနေနဲ့ရောက်သွားပြီဆိုတော့ဒီမှာသူ့ရဲ့စီကတ်ချက်တွေကိုနားလည်ပါတယ်ဆိုတော့ agree ကိုနှိပ်မယ်ပြီးသွားရင်တော့ဒီမှာအောက်ကို submit လုပ်ပေးရုံပါပဲဒါဆိုရင်တော့ founding ချင်းရဲ့ကိစ္စတွေအားလုံးကဒီမှာပြီးဆုံးပါပြီဟုတ်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်